တောင်ညုံမှာပြိုတဲ့မိုးတွေနှင်းမျက်နှာလုံးတိုးတက်တဲ့အခါတောင်ပင်လယ်ကဘေးရာတွေဟာစောက်တီရမြဖြစ်ကုန်ကြတယ်ဟေးငါပြောမယ်အစ်စ်တင်ကိုတို့မုတ်တုံကိုနှိုးပါဒီလူဆိုးအတွက်လဲမိုးချမ်းတို့တစ်ဆက်ဆက်ရွာပါမထိုက်တန်သူဆိုတာလင်းပြောရမှာပါပဲခွဲခွာခြင်းဟာခရမ်းမြကြည်ဘူးကိုစိတ်ချူတွေလင်းတော့နှလုံးသားတည့်တဲ့စီချိန်ရွယ်မောင်းဖြုတ်လိုက်တယ်တပြင်းဝေဝေခရီးတို့နှင်းဆက်ဖားရာမျက်ရည်ကိုစားတဲ့ခြောက်ချားဝယ်စကားမင်းညငါဟာထပ်ပိုင်းချိုးခံရတဲ့တချမ်းပဲလှပဲဖြစ်တယ်အိမ်မက်ထဲကကဘာစစ်လို့အယူပြင်းပြိုင်ညနေအိုကမြေကိုရှိခိုးညူကိုတို့ပြောင်းရင်ညွတ်တွဲလူငယ်ဘဝရဲ့ညရိတ်တို့မူဝေဝမ်းနေခဲ့ရတယ်အခင်းဆုံးဖြစ်ခဲ့ပေမဲ့အခင်းဆုံးတွေအကြောင်းပြောတိုင်းတတိယမိနေကြတငယ်ချင်းတယောက်စီငါမြောက်ရောက်အောင်သွားမယ်ပြီးတော့ခရိုးခင်လက်ဖေးဆိုင်လေးမှာကြပြအကြောင်းစာအကြောင်းတွေပြောရင်ကိုပြန်လဲဖန်ဆင်းပြစ်မယ်ကွယ်အရသမားကသူတစ်ပါးကိုလွှမ်းဆွတ်တာရည်စရာမဟုတ်ပါဘူးတရံတစ်ခါရဲ့ပြန်မလာတဲ့သူတို့တိကျဖို့ကောင်းတယ်လင်းချင်းကလေးငါချင်းမြတ်လို့ရတဲ့ကဘာရဲ့ထိထားကိုသူ့ဆန်တဲ့ကလေးတွေဖွားကနေလွင်ဝဲသွားရုံတစ်ချက်လောက်အုံတီးတိုက်ခိုက်ပြီးပါလေစီးထဲမှာဖွာကျဲလှပနေရှာမဲ့သူ့ရဲ့ဂီတာဆန်များကိုအဝေးကနေရှိုင်းမွေးလက်ဆုပ်ပြစီအောင်နော်